Adobe Village Adobe Premiere Pro video editing online course episode number 9 မြောက်ကနေပြီးလူချင်းမျိုးတို့တင်နာလုံးကိုပြန်လဲကြိုးဆိုပါတယ်ကျွန်တော်နာမည်ကတော့ရဲသူအောင်ပါအဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့ဘာသင်ပေးမှာလဲဆိုတော့ကျွန်တော်တို့ဒီ Adobe Premiere Pro ထဲမှာ effect တွေကို control လုပ်ရတယ်ပေါ့နော်ဒီ keyframe အကြောင်းကျွန်တော်သင်ပေးခြင်းနဲ့အဲ့တော့ keyframe ဆိုတာဘာလဲဆိုတာလူချင်းမျိုးတို့မသိသေးတာလည်းဖြစ်နိုင်တယ်ပေါ့နော် keyframe ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အခုထည့်တဲ့ transition ပဲဖြစ်ဖြစ်ဒါမှမဟုတ်ကြိုက်တဲ့ effect ဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ effect ကိုဘာသာကိုထိန်းချုပ်ပြီးတော့ animation တစ်ခုကိုဖန်တီးတဲ့ key လေးတွေအမှတ်သားလေးတွေကို point လေးတွေကိုကျွန်တော်တို့ဒီ Adobe Premiere Pro ထဲမှာ keyframe လို့ခေါ်ပါတယ်အဲ့တော့ဒီ keyframe ဒီအရန်ကျေပြန့်တယ်ကိုယ့်ဘာသာကိုစိတ်ကူးရှိတယ်လို့မို့ကိုယ့်ရဲ့ movie clip တွေမှာကြိုက်တယ်လို့ control လုပ်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဒါဒီနေ့ episode ဒီအရန်စိတ်ဝင်စားဖို့ကောင်းတယ် keyframe ကိုကျွန်တော်တို့ဒီ beginner level ကနေပြီးတော့ဘယ်လိုသုံးရလဲဆိုတဲ့အရာကိုကျွန်တော်သင်ပေးမယ်ပြီးရင်ကိုယ့်ဘာသာကိုစိတ်ကူးရှိတယ်လို့များကျင့်ပြီးတော့ practice တစ်ခုအနေနဲ့ကျွန်တော်တွားပြီးတော့ဒီကိုယ့်ရဲ့ movie clip တွေမှာကိုယ်စိတ်ကြိုက် creation တွေကိုဖန်တီးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ပြောချင်တာပို့ပြီးတော့ကျေပြန့်တယ်ပေါ့နော်အဲ့တော့ကျွန်တော်တူတူသွားလိုက်အောင်ပေါ့နော် keyframe ဆိုတာဘာလဲဆိုတာကျွန်တော်ရှင်းပြပြီးပါပြီမျက်စိထဲမှာမမြင်သေးဘူးဟုတ်ပြီအဲ့တော့ keyframe ကိုကျွန်တော်ရှင်းပြဖို့အတွက်ဒီ butterfly ဆိုတဲ့ movie လေးကိုကျွန်တော်ဒီ import လုပ်ထားပါတော့အဲ့တော့ကျွန်တော်ဒီတိုင်းပဲအမြင်မဲ့စစမဲ့ detail ကိုကျွန်တော်ဒီ randomly ပေါ့နော်ဒီတိုင်းပဲဆွဲချပြီးတော့ drag and drop နည်းနဲ့ကျွန်တော်ဆွဲထည့်လိုက်မယ်ဘာမှဒါထူးဆန်းတော့မရှိဘူးဟုတ်ပြီအဲ့တော့ keyframe ကဘာမှလဲဆိုလို့ရှိရင်ကျွန်တော် keyframe ကိုတွားဖို့အတွက်ဒီ butterfly ဆိုတဲ့ movie click လေးကိုကျွန်တော်တို့ဒီ select ပေးရမယ်ပေါ့နော်အဲ့တော့ keyframe ကိုကျွန်တော်ကဘယ်နားမှာတွားပြီးတော့လှုပ်လို့ရတယ်ဆိုတော့ဒီနားလေးမှာကျွန်တော်ထိန်းချုပ်လို့ရပါတော့ဟုတ်ပြီအဲ့တော့ effect control ထဲမှာသူ့ရဲ့ဒီ position scale ဒီကောင်လေးနဲ့ပတ်သက်ပြီးအကုန်လုံးကျွန်တော် keyframe ကိုကျွန်တော်ထိန်းချုပ်လို့ရတယ်အဲ့တော့ကိုယ့်ရဲ့ movie clip ကိုဘာကိုပြချင်တာကျွန်တော်ပြီးခဲ့တဲ့ episode မှာတော့ speed run ပေါ့နော်ကျွန်တော်သင်ပေးခဲ့တဲ့ speed run မှာကျွန်တော်ဒီအမြန်အနေ slow motion effect နဲ့တွားပြီးတော့ကျွန်တော်ဒီ viewer ကိုဆွဲဆောင်မယ်ဒီနေ့သင်ပေးမဲ့ keyframe ကကြတော့effect တွေအကုန်လုံးကို keyframe လိုက်ထည့်လို့ရတယ်ကျွန်တော်ပြမယ် position scale ပဲမဟုတ်ဘူးကိုယ့်ရဲ့ color နဲ့ပတ်သက်ပြီးတော့၎င်းကျွန်တော်ဒီကြိုက်တယ်လို့တွားလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ keyframe ကိုကျွန်တော်ဘယ်လိုထည့်မလဲဆိုတော့လွယ်လွယ်လေးပဲကျွန်တော်ဒီမှာကြဲမြင်ရဖို့အတွက်ဒီတိုင်းကျွန်တော်ကစားနိုင်ပါတော့ဟုတ်ပြီကျွန်တော် movie clip ကိုဒီလိုကစားတဲ့အချိန်မှာဒီနေရာလေးကိုကြည့်ပြီပေါ့နော်ဒီနေရာလေးမှာကျွန်တော် keyframe ထည့်မယ်ဒါဘာမှမခက်ဘူးကျွန်တော် position မှာထည့်မယ်ပြီးရင်ကျွန်တော် scale မှာထည့်မယ်ဟုတ်ပြီနော်ထားလိုက်မယ်ပြီးနောက်တစ်ခုကျွန်တော်တို့ position မှာထည့်မယ်ဟုတ်ပြီ scale မှာထည့်မယ်နောက်တစ်ခုကျွန်တော်တို့ position မှာထည့်မယ် scale မှာထည့်မယ်အဲ့တော့ကျွန်တော်ကဘယ်လိုဖြစ်စေချင်တာလဲဆိုလို့ရှိရင် scale မှာကြာတော့ကျွန်တော်ဒီ butterfly ဆိုတဲ့လိပ်ပြာကိုကျွန်တော်က zoom in ပေါ့နော်အနီးကပ်ကြည့်တဲ့ပုံစံမျိုးနဲ့ကျွန်တော်သွားစေချင်တာဟုတ်ပြီနော်အဲ့တော့ keyframe ကိုဘယ်လိုထည့်လဲကျွန်တော်ပြန်ပြမယ်ဒီမှာကျွန်တော် control z နဲ့အကုန်ပြန်နှိပ်လိုက်မယ် keyframe ကိုကျွန်တော်က scale မှာထည့်ချင်တယ်ဆိုလို့ရှိရင်သူ့ရဲ့ဒီနားက toggle animation ဆိုတဲ့နေရာလေးကိုကျွန်တော်ကနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော် keyframe ဒီမှာထည့်ပြီးသွားပြီဒီကောင်ဒီကျွန်တော် keyframe ပဲဟုတ်ပြီနော်ဒီကောင်ဒီကျွန်တော် keyframe ပဲဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာပထမတစ်ခုထည့်ပေးသွားပြီဒုတိယတစ်ခုကျွန်တော်ထည့်မယ်ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်အောင်မယ်ဟုတ်ပြီနော်ဖယ်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီကောင်လေးကိုကျွန်တော်တို့နှိပ်ပေးလိုက်အောင်မယ်ဒီကောင်က add remove keyframe ဟုတ်ပြီနော်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဘာမှမရှိဘဲနဲ့ကျွန်တော်ဘာမှမရှိသေးတဲ့အခြေအနေတစ်ခုကနေပြီးတော့ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်သူဒီ keyframe ကို add လုပ်ပေးလိမ့်မယ်ဒီရှိပြီးသား keyframe ကိုမှကျွန်တော်ဒီဖယ်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီလိုမျိုးကျွန်တော်ဖယ်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီ keyframe ကို select ပေးပြီးတော့ delete key နှိပ်လိုက်ရတယ်ဟုတ်ပြီနော်ဒါ keyframe နဲ့ပတ်သက်ပြီးတော့ကျွန်တော်မှတ်ရမယ့်ຢာတွေနောက်တစ်ခုကျွန်တော်သွားမယ်ဒီနားမှာကျွန်တော်နောက်တစ်ခုထပ်ထည့်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးတွေကဒီမြားလေးတွေကဘာလဲဆိုလို့ရှိရင် keyframe တစ်ခုနဲ့တစ်ခုကိုကျွန်တော်ကအမြန်ခုန်ကူးတဲ့နေရာမှာသုံးဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ဒီ keyframe နောက်ဆုံးနေရာတစ်ခုမှာကျွန်တော်ရှိနေတယ်သူ့ကိုကျွန်တော်ကရှေ့ကိုနှိပ်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒုတိယ keyframe ကိုရောက်သွားတယ်ပြီးရင်ကျွန်တော်တို့နောက်ကိုပြန်ဆုံးပါလားရှေ့ကိုပြန်လာမှာလားဟုတ်ပြီနော်ရှေ့ကိုထပ်သွားမယ်ပထမ keyframe ကိုကျွန်တော်ထည့်ရအောင်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ zoom ကိုကျွန်တော်တို့ကကြီးတဲ့ပုံစံအတိုင်းကျွန်တော်ပြချင်တဲ့အတွက်ကြောင့်မလို့ကျွန်တော်က scale ကိုကြီးပေးရမှာပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ scale က video ထဲမှာရှိတဲ့အတိုင်း100ဖြစ်နေနေမယ်အဲ့တော့ကျွန်တော်ကဒီ keyframe ကိုရောက်တဲ့အချိန်မှာသူ့ရဲ့ scale ကိုကျွန်တော်ကထပ်ကြီးပေးလိုက်ဟုတ်ပြီနော်ပြီးရင်ကျွန်တော်ကဒီကောင်ကိုရောက်တဲ့ချိန်ကျတော့ကျွန်တော်မူရင်းအတိုင်း default အနေနဲ့ကျွန်တော်ထားပေးရမယ်အဲ့တော့ reset default ကိုကျွန်တော်ဖြစ်စေချင်တယ်ဆိုလို့ရှိရင်ဒီမှာ reset parameter ဆိုတဲ့ဒီမြင်းပုံစံအကွေးပုံစံလေးကိုကျွန်တော်နှိပ်ပေးလိုက်အောင်အဲ့တော့ကျွန်တော်တို့ဒီလွယ်လွယ်ကူကူပဲဘယ်လိုမျိုး effect ကိုကျွန်တော်ရလဲဆိုတော့ဒီလိုမျိုး effect ကိုကျွန်တော်ရတယ် zoom တိုးသွားမယ်ပြီးရင်ပြန်အောက်တယ်ဟုတ်ပြီနော်ဒါဘာမှအခက်အခဲမရှိဘူးကျွန်တော်တို့ရဲ့ video clip ကိုဘာသာကို keyframe တွေ3ခုထည့်ပြီးတော့လိပ်ပြာကိုကျွန်တော်တို့ပြလိုက်တယ်ပြီးရင်ကျွန်တော်တို့ပြန်အောက်တယ်ပေါ့နော်တကယ်လို့ကိုကမှအကြီး
အနီးကပ်ဆုံးထိကျွန်တော်ကပြချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလို့ဒီ keyframe ကိုလာပြီးတော့ကျွန်တော်ကထပ်ပြီးတော့တိုးပေးလိုက်ပေါ့ဟုတ်ပြီနော် okay အဲ့တော့ကျွန်တော် preview အနေနဲ့ပြန်သွားမယ်သူ့ရဲ့ဒီခဏတန်မိုးတွေကတဖြည်းဖြည်းမြင့်လာတယ်ပြီးရင်ပြန်ရော့သွားတယ်ဟုတ်ပြီနော်ဒါ keyframe ပဲအဲ့တော့ animation တွေကိုကျွန်တော်တို့ထည့်တဲ့အချိန်မှာလဲကြိုက်တယ်လို့ကျွန်တော်တို့ manually control လုပ်လို့ရပါတယ် okay အဲ့တော့ကျွန်တော်နောက်ထပ် effect တစ်ခုကိုကျွန်တော်ထည့်ပြမယ်ပေါ့နော်ဘာ effect လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ lens flare ဆိုတဲ့ effect ပေါ့နော်သူ့ကိုကျွန်တော်ကဘယ်နေရာမှာတွားယူရမလဲဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာ transition pack တွေကိုဒီ download လုပ်ထားတဲ့ transition pack တွေကို Premiere Pro တွေကိုထည့်တဲ့အချိန်မှာ episode မှာရှင်းပြခဲ့တဲ့ effect panel မှာကျွန်တော်တို့ဒီတွားယူမှာဖြစ်ပါတယ်အဲ့တော့ effect panel ဒီဘယ်နေရာမှာရှိလဲဆိုတော့ဒီနေရာမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ view ကိုကြည့်မြင်ရဖို့အတွက်အပေါ်ဆွဲလိုက်မယ် effects ကိုကျွန်တော်တွားတယ်ပြီးရင်ကျွန်တော်တို့ FLAI flare ဆိုပြီးကျွန်တော်ရိုက်ထည့်ကြည့်လိုက်အဲ့တော့ဒီမှာ lens flare ဆိုပြီးပေါ်နေလိမ့်မယ်ဒီကောင်လေးကိုဘာမှမခတ်ဘူးကျွန်တော်ရဲ့ movie clip ထဲကို drag and drop နည်းနဲ့ကျွန်တော်ထည့်လိုက်ဟုတ်ပြီနော်ထည့်လိုက်တဲ့အချိန်မှာပဲကျွန်တော်တို့ရဲ့ဒီနေရာမှာ lens flare ပုံစံမြင်နေရမယ်အဲ့တော့ကျွန်တော်က lens flare ကိုဗျာပြောချင်တာကျွန်တော်က animation ပုံစံလေးတိုင်းရွှေ့စေချင်တာပြောမယ်ဆိုလို့ချင်းကျွန်တော်အသေးကြီးမလို့ချင်းဟုတ်ပြီနော်အဲ့တော့ lens flare ကိုကျွန်တော် effect control မှာဘယ်နေရာမှာရှာရမလဲဆိုလို့ချင်းကျွန်တော်တို့ဒီဘယ် effect ကိုပဲဒီ movie clip ထဲကိုထည့်တဲ့ကျွန်တော်တို့ရဲ့ effect control ထဲမှာအကုန်ရှိတယ်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ lens flare ဒီနေရာလေးမှာရှိနေတယ်မယ်တကယ်လို့ကိုဒီ movie clip တွေများနေရဆိုလို့ရှိရင်ကျွန်တော်တို့ effect ထည့်ထားတဲ့ movie clip လေးကိုဒီမှာ select လုပ်ပြီးတော့မှဒီနေရာကိုလာဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးထည့်ခဲ့တဲ့ effect ကိုဒီ effect control ထဲမှာကျွန်တော်တို့တွေ့နေရမှာဖြစ်ပါတယ်okay အဲ့တော့ဒီမှာ lens flare ကိုကျွန်တော်တို့ကဒီမှာ keyframe တခုထားမယ်ပေါ့နော် flare center တဲ့ဒီမှာကျွန်တော် toggle animation ဆိုတဲ့နေရာလေးကိုကျွန်တော်ဒီဟုတ်ပြီဘယ်နားမှာကျွန်တော်စထည့်မလဲဆိုဒီနားလေးမှာသူစပြောင်းသွားရပါတော့ဒီနားလေးမှာသူဒီစပြောင်းသွားတယ် okay အဲ့တော့ကျွန်တော်ဒီကြီးမြင်ရဖို့အတွက်အောက်ကိုဆွဲလိုက်ဟုတ်ပြီအဲ့တော့ဒီနေရာလေးမှာ zone in ဖြစ်သွားတယ်ပေါ့နော်ဒီနေရာလေးကနေကျွန်တော်စပြီးထည့်လိုက်မယ်ပဲသဘောထားအဲ့တော့ဒီမှာ toggle animation တွေကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီ point မှာသူ့ကိုကျွန်တော် position တစ်ခုရွှေ့မယ်ပေါ့နော်ဒီနေရာလေးမှာလည်းကျွန်တော်ထပ်ထည့်လိုက်မယ်ပြီးရင်ဒီနေရာမှာကျတော့ကျွန်တော်ဒီ default အနေနဲ့မူရင်းနေရာကိုပြန်ရောက်သွားတဲ့ပုံစံမျိုးကျွန်တော်ဒီထားလိုက်ဟုတ်ပြီနော်အဲ့တော့ default ကိုကျွန်တော်ထားစီခြင်းတဲ့အတွက်ကြောင့်မလို့ဒီ parameter key လေး reset parameter ဆိုတဲ့ key လေးကိုကျွန်တော်နှိပ်လိုက်တယ်ဒါဆိုလို့ရှိရင်လည်းကျွန်တော် scale မှာအသုံးပြုခဲ့တဲ့ keyframe တိုင်းပဲဒါပေမဲ့ကျွန်တော်တို့ဒီမှာ lens flare ရွေးနေလားဆိုတော့မရွေးသေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ keyframe ကိုကျွန်တော်တို့ကကဏ္ဍတစ်ခုသတ်မှတ်ပေးရမှာဟုတ်အဲ့တော့ကျွန်တော်ကြိုက်တဲ့ကဏ္ဍပေါ့နော်ဒီလိုမျိုးတစ်ခုသတ်မှတ်ပေးလိမ့်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်နောက်ထပ်ဒီ flare brightness ဆိုတဲ့ keyframe တွေကကျွန်တော်ထပ်ထည့်ပြီးတော့ဒီကောင်ကိုကျွန်တော်ကနည်းနည်းလေး short ပေးတိုင်းဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရဲ့ keyframe တွေဘယ်လိုပေါ်နေမှာလဲဆိုတော့ကျွန်တော်ကြည့်ကြည့်အောင် okay အဲ့တော့ကျွန်တော်ဒီ special character view လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ကြည့်ကြည့်အောင်လုံးဝ amazing ပေါ့နော်အဲ့ဒါကျွန်တော်လုံးဝ tutorial တစ်ခုအနေနဲ့အမြန်ပြတဲ့အတွက်ကြောင့်မလို့တကယ်လို့လူကြီးမင်းတို့တကယ်ချင်းတို့က keyframe ကိုယ့်ရဲ့ဒီ business နဲ့ဆိုင်တဲ့ video editing တွေမှာတော့၎င်းပါเนาะကိုအချိန်ရှိတယ်လို့ပေါ့เนาะဒီထဲမှာလာပြီးတော့ကျွန်တော်တို့ဒီ keyframe လေးတွေကိုကစားလို့ရတယ်ဟုတ်ပြီเนาะအဲ့တော့ဒါ keyframe နဲ့ပတ်သက်ပြီးတော့ beginner တယောက်သိရမယ့်အရာအကုန်ပါပဲတကယ်လို့ keyframe လေးကိုကျွန်တော်တို့က time duration တွေကိုရွေးချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုမျိုးရွှေ့ပြီးတော့တစ်ခုချင်းစီကိုကြိုက်တယ်လို့ control လုပ်လို့ရတယ်တကယ်လို့မှကျွန်တော်တို့ကအကုန်လုံးပြန်ဖြတ်မယ်ဆိုလို့ရှိရင်အကုန်လုံး select ပေးပြီးတော့ right click နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ clear all keyframe ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘာ keyframe မှာမထည့်ရတဲ့အခြေအနေကိုပြန်ရောက်သွားမှာဖြစ်ပါတယ်တကယ်လို့မှဖြတ်ပြီးတော့မှကိုယ်ဒီပြန်လို့ခြင်းတယ်ဆိုလို့ရှိရင်ဘာမှမကတ်ဘူး undo key ပေါ့ control z ဒါမှမဟုတ်သင်က macbook user ဆိုလို့ရှိရင် command z ပေါ့နော်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီဒီမှာကျွန်တော်တို့ကတခါလေးပေါ့နော် professional လိုမျိုး cinematic sensor effect တွေကိုဘယ်လိုမျိုးနောက်တစ်ဆင့်အနေနဲ့ဘယ်လိုမျိုး keyframe ကိုထိန်းချုပ်လို့ရလဲဆိုတဲ့အရာကိုပဲကျွန်တော်ရှင်းပြပေးမှာနော်အဲ့တော့ဒီမှာ scale ကိုကျွန်တော်တို့ကဒီမှာ keyframe 3ခုနဲ့ကျွန်တော်ဒီ zoom in ပုံစံမျိုးလုပ်ခဲ့တယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ဒီဘားလေးကိုကျွန်တော်နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာ velocity ဆိုပြီးတော့ပေါ်လာလိမ့်မယ်ပေါ့နော်ဒီလိုမျိုး line တွေပေါ်လာလိမ့်မယ်ဒီကောင်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ cinematic sensor ဥပမာနောက် episode တွေကြာရင်ကျွန်တော်ရှင်းပြမှာပါဟုတ်ပြီနော်အဲ့လိုမျိုး title တွေထိုးတာမျိုးဒီလိုမျိုးညာဘက်ကိုရွှေ့ပြီးတော့မှနှစ်ချက်ပေါင်ခတ်ပြီးတော့ဘယ်ဘက်ကိုပြန်တိုးရမျိုးဒီလိုပုံစံမျိုးတွေလုပ်တဲ့အခြေအနေမှာကျွန်တော်အသုံးပြုရပါတော့အဲ့တော့ဟုတ်ပြီဒီကောင်လေးကိုကျွန်တော်တို့ကဒီ keyframe တွေကိုကျွန်တော်ကထောက်ပြီးတော့သူ့ကိုကျွန်တော်ကြည့်လိုက်တာနဲ့ဒီမှာကျွန်တော် line လေးပေါ်လာဒီကောင်လေးကိုကျွန်တော်အမျိုးမျိုးကစားလို့ရဟုတ်ပြီနော်ဒီမှာကျွန်တော်တို့အပေါ်ရွှေ့မှာလားဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဒီကောင်ကိုကျွန်တော်တို့ကဒီမှာ right click ထောက်ပြီးတော့ ease in ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအမျိုးမျိုးကစားရမယ်ဒါဆိုလို့ရှိရင် smooth ဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော်ဒီအလဲ keyframe တွေကိုထောက်ပြီးတော့ဒီမှာကျွန်တော်တို့ဒီ hole ကိုထားလိုက်မယ် hole ကကျွန်တော်တို့ဒီ position ကိုခဏရက်တန့်ပေးထားတဲ့ပုံစံမျိုးပေါ့နော်ပြီးရင်ဒီနောက်ဆုံး keyframe တွေကိုထောက်ပြီးတော့ကျွန်တော်တို့က
ease in ပုံစံမျိုးထားလိုက်မယ်ဒီကောင်ကျွန်တော်က ease out ဆိုပြီးတော့ကျွန်တော်ထားလိုက်အဲ့တော့ကျွန်တော်တို့ဒီမှာဒီ keyframe ကိုထောက်ပြီးတော့ဒီမှာကျွန်တော်တို့ဒီ handle ဆိုတဲ့အပြာရောင်ဘားလေးကိုကျွန်တော်တို့ကအမျိုးမျိုးရွှေ့ပြီးတော့ကျွန်တော်တို့ဒီကစားလို့ရတယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီကောင်ကဘာကိုထိန်းချုပ်တာလဲဆိုလို့ရှိရင်ကျွန်တော် professional အရာဒီ BZR တို့ hole တို့ ease in ease out တို့ ਨੇ ထိန်းချုပ်တာကိုဒီ handle ကိုကြိုက်တယ်လို့ဒီမှာလာပြီးတော့ထိန်းချုပ်လို့ရတယ်ဒါပါလဲဆိုတော့ကျွန်တော် Adobe Premiere Pro ထဲမှာ keyframe ကို professional ကြကြ cinematic ဆန်ဆန်နောက် next level တစ်ခုအနေနဲ့ထိန်းချုပ်တဲ့ပုံစံမျိုးဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကြည့်လိုက်မယ်လုံးဝပုံစံလေးကပို့ပြီးတော့ smooth ဖြစ်သွားတယ်ဗောနော်သူရဲ့ဒီ lens flare ရွှေ့တာစပို့ပြီးတော့ smooth ဖြစ်သွားတယ်တကယ်လို့ lens flare ရွှေ့တာအောင်မှာကိုကပို့ပြီးတော့ smooth ဖြစ်စေခြင်းနဲ့ cinematic ဆန်ဆန်ပို့ပြီးတော့တွားခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ဒီကောင်းအောင်လာပြီးတော့ဒီထဲမှာဖွင့်ပြီးတော့ကိုယ့်ဘာသာကိုကြိုက်တယ်လို့ control လုပ်လို့ရပါတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ရဲ့ဒီနေ့ keyframe အကြောင်းကို professional လိုမျိုးရော beginner လိုမျိုးရောဘာမှမသိသေးတဲ့သူတယောက်ဖြစ်ကနေပြီးတော့တကယ်ကိုယ့်ဘာသာကိုစိတ်ကြိုက်ကျွမ်းကျင်ခြင်းနဲ့အသုံးပြုနိုင်အောင်ပြောပေးတဲ့ episode နံပါတ်6ခုမြောက်ကတော့ဒီနေ့ပို့တော့ဒီလောက်ပါပဲအဲ့တော့တင်နန်းအားလုံးပဲဒီနေ့ episode 6ခုမြောက်ကိုကြည့်ပြီးတော့ဒါကျွန်တော်ကြားဖြတ်ပြီးတော့တခုပြောချင်တာကဒီ keyframe နဲ့ပတ်သက်ပြီးတော့ကိုဒီ more practice ပေါ့နော်များကျင့်ဖို့တော့လိုတယ်ဒါတော့ကျွန်တော်ထည့်ပြောချင်တယ်ပေါ့နော်ကို effect ထည့်တဲ့အချိန်ကျမှ keyframe ကိုကျွန်တော်သွားရဲဆိုလို့ရှိရင်မျက်စိလည်နေလိမ့်မယ်အဲ့တော့ကိုရဲ့ဒီကိုပိုင် vlog တွေမှာဖြစ်ဖြစ်ပြီးတော့ကျွန်တော် computer screen ကို record လုပ်ပြီးတော့ကျွန်တော်လိုမျိုးခုစာတင်တဲ့ video file တွေမှာ zoom in zoom out နဲ့ပြချင်တဲ့အရာတစ်ခုကိုဒီပြဖို့လိုလာတဲ့အခြေအနေတစ်ခုမှပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးကိုယ့်ဘာသာကိုကျင့်မှာဖန်ပြီးပါဒါမှကျွန်တော်နောက်ထပ်ဒီ keyframe နဲ့ပတ်သက်ပြီးတော့လိုအပ်ခဲ့လို့ရှိရင်ပေါ့နော်ကိုဒီများကျင့်ခဲ့တဲ့အတွက်ကြောင့်မို့လို့များပို့ပြီးတော့ထိန်းချုပ်ခွင့်ရသွားမယ်ဆိုတော့ပြောရင်းနဲ့ပဲအားလုံးပဲအဆင်ပြေပါစေkeyframe ကိုတုံးတက်ပါစေလို့ကျွန်တော်ဆူတောင်းပေးလိုက်တယ်အဲ့တော့တင်နန်းအားလုံးပဲနောက်ထပ်စိတ်ဝင်စားဖို့အကောင်းတဲ့ episode တွေမှာကျွန်တော်ဆက်တွေ့ကြအောင် good luck see you